เจตุรอศีเอกมหาปณิฏฐโมกุเสียรพญาจีโมกุမျိုးมิงลายิตาตมายองจีบ่อတွင်3ရက်9လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအနာရပိန်တထေကြီးနောက်ဆုံးနာကြရသောတရားတော်မြတ်စွာဘုရားကဗာဒိပြည်ကျွန်းကြောင်းမှာပဲပြန်တော့နေတယ် จ้องกระกะนารินทร์เทยีมัตตะวะวงดอนะนารินทร์เทยีก็จ้องตัวตะนี้ก็จ้องตะข้อนะข้อต้องก็ตาที่ดีแก่นี่ก็ถ้าได้ตะข้อตัวถ้าได้นะข้อตัวถ้าได้ต้องก็ตัว เราเรียนดูว่าตรงนี้ไม่ได้นะบางตรงนี้เสร็จแล้วตรงนี้ปวดนั่นเราดูว่าตอนนี้ได้ข่าวมาแล้วพระศิษย์ได้ตุยยอดจังเชิญได้ผู้เสด็จมาบอกแล้วว่าตุยยอดยาวไปด้วยกันนี่แล้วทุกคนเลยด่านาติดตันนี่เป็นเจ้าหนี้เลยจีเจ ဒီလိုမျိုးကြောင့်ဆောက်ဆောက်ရောက်ရစီရောက်ပြန်လဲဒါနာတရားပဲဟောဒါကြီးလုတ်တဲ့ဒါနာလုတ်မှာမနာကောင်းတယ်နောက်ဘုရားလည်းဒီသုံးတန်လက်ခဲ့တာပဲကွာဒါပဲဟောလိမ့်ရှိအဲဒါကျွန်တော်တို့ရဲ့စမောလန်ရဲ့ဒီဝဉဏ်ဒါနာအတဲကြီးကြီးများတယ်ဒါကြီးရ ไปเจริญเนี่ยเลยก็จังอํานาจพุทธันเนี่ยลูกไร้ละไก่ท่าเลยสรุปปัตตวันดีได้สรุปว่าดูเจริญน่ะเจริญน่ะอภิริกาละนี่တော့ทุกข์ของอาเตยก็นาได้เลยรู้ไม่ใช่นาเป็นตําเนี่ยแหละเทศิเจริญก็มานาย အဲ့လိုဖြစ်ပြီးနေတော့တနည်းတနည်းကျတော့နှစ်ပေါင်း37ရှိနေကိုယ်ကိုယ်ကနောက်ဆုံးမိတ်နှစ်ကျတော့ရှင်းနေရောက်ကျတော့မမမမမရတာလည်းဟောဒီလိုမှန်မှာမမရတော့သိမမမသိဖို့ရတယ်မမရသိဖို့ရတယ်မမရဖြစ်ပြီးဒီကရာနေတော့သူက ဘုဘသူလက်တမ်းမထင်တာနဲ့ဩမံဝေးတွေ့ညာအချိန်ကြောက်တော့လိုက်။ဘုရားရှိခိုးတော့ကွာ။ဘုချက်။နာဝင်သေးကြီးကြည့်ကြမမှာဘူးဆိုတော့လျှောက်ခဲ့။ပြီးတော့မင်းကရှင်သာရိပုတ္တရာခံလို့ဝန်တော်ကွာ။အဲ့ဒီကြတော့နာဝင်သေးကြီးမမှာတော့လျှောက်။အင်ကိုယ်လေးကြွပေးပါဆိုတာ။လျှောက်ပါ။ ตอนนั้นเสกันก็เลยเสกันก็เนี่ยเปล่าจะลุกออกไปไอ้เจ้าชนะฤทธิ์ผู้เดียวก็เลยมันโตแล้วเป็นน่ะเว้ยตั้วมาเว้ยสุกูไอ้ไตนี่ก็เลยอยู่ดีเดี๋ยวเจอแล้วมาตั้วกันเนี่ยนะแล้วแกงกว่านาวินเสยมันมาอยู่ดิตั้วอ่ะสุกูจะกลับมาตั้วล่ะตั้วတော့ นายอยู่ตะไกรเวรณาเป็นน่ะนี่เด้ออ่าจังนะตะไกรเวรณาก็รอชื่อตาโตแล้วเนี่ยน้อมสุขกองจุนน่ะปัดทับอยู่เว้ยหนูเหี่ยวอากองก็ไกลไปมีเกินรู้เว้ยนี่ก็ยิบอย่าไปเกินรู้เว้ยมะมาบงชิ้นอ่ะดูเปียวถ้ายกษาเมยได้สกะนี่ก็เออก็ ရှင်သာရိပုတ္တရာကက်ခတ်တယ်။ဒေမဝေဒနာ။မင်းကြီးမမရဘူး။ဒေမဝေဒနာဒီပြန်။တရားဟောနေလို့ရှင်အလကားပဲ။ဒီပြန်စကားပြောနေအလကားပဲ။နိဗ္ဗာန်ရောက်တရားကိုပြောမှလာရင်ဖုတ်တယ်။သူကဆုံးဖြတ်ချက်လိုက်။နိဗ္ဗာန်ရောက်တရားကိုသာရင်ပြောမှဖုတ်တယ်လို့။ဆိုတော့နိဗ္ဗာန်ရောက်တရားပဲစဟောလိုက်။
ကြောက်ရတော့ဘူးဒီကရမရစ်ကျင့်တယ်ဆိုပါသွားတယ်ဆိုမှန်ရမနော်ဟုတ်ဘုန်းဆောင်ဝေတန်ထားတာကစိတ်တန်ဥပဒနာတန်ထားမောင်များတွေကတန်ထားမောင်ကြီးတွေကတန်ထားနောက်ကရမရစ်ကတုံးတန်ထားတယ်သူခေါ်လိုက်တကယ်ကြီးလုပ်တရားဟောမယ်နားထောင်တာ နာသကုဝိညာဏဥပါဒိတံနာသမေသကုဝိညာဏနေတိတံဒွေတိအေဝံဤတိကပ္ပတိတက္ကိတပံဒါကဥပါဒိတံဘာမှမသိသေးပါဘူးဒီအရမကသကုဝိညာဉ်ဆိုရမြင်စိတ်ကလေးကိုမစွဲလို့ရှိသနာမနာဒိဋ္ဌိနဲ့မစွဲလို့ရှိသကုဝိညာဉ်နဲ့ပတ်သက်တဲ့နောက်ပရိသေဝိညာဉ်တွေဟာနောက်ဘဝမလာတော့ဘူးအဲမြင်စိတ်မစွဲလို့ရှင်လဲမလာဘူးပေါ့နောက်ပရိသေတွေမလာတော့နောက်ပရိသေတွေမလာနိဗ္ဗာန်မဲ့မဟုတ်လားနောက်ကရာဓမ္မတွေနောက်ပရိသေတွေမလာရင်ဘာခေါ်ကြနိဗ္ဗာန်လို့မှတ်ထားဘူးဒါကြောင့်ခင်ဗျားတို့မြင်စိတ်ဖြစ်ဖြစ်ရှိပါတတိပိဒမြင်စိတ်ဖြစ်ဖြစ်ရှိကြသမ်းပါမြင်လို့ဖြစ်ဖြစ်ရှိကြကြမှာမြင်တဲ့စိတ်ကလေးပေါ်လာလို့ရှင်။အော်မြင်ပြီးပြတ်တာပဲ။ဉာဏ်ကနောက်ကလိုက်ပြီပါလို့ပြော။မလဲလို့ရှင်မြင်တယ်ဆိုလို့ရှင်ဒီဝုံတော်ဝေမှာမြင်တာလိုချင်တာလိုက်တာ။မလိုက်ဘူး။လိုချင်တဲ့ဆင်းပြင်းဆွဲလာတဲ့ဥပါဒဏ်။အဲရအောင်အထုမှာပဲဆိုတာကံကရအောင်အထုကကံကြီးပဲ။ကံမဘဝဖြစ်ရှာဇာတိဆိုတော့ဘောဘောခုဘောမကူတယ်ဘူးလားလက်စားလုံးကဆက်သွားပြီဇာကနဲ့ရအောင်လို့ဆိုတော့မြင်စိတ်ကိုခင်ဗျားတို့ကဥပဒနာမရှိနိုင်ဘူးဒီမြင်စိတ်ကနေပြီးကတော့မြင်တယ်လိုချင်တယ်ဆွဲလန်းတယ်အထုတ်တယ်အထုတ်တယ်ဆိုတော့ကသုတ္တခါရသင်္ခါရပစ္စယဝိညာဏလည်းဆိုနေတာပဲကာမဘောပစ္စယဝိညာဏလည်းဆိုနေတာပဲဆရာရည်မြင်စိတ်ကလေးကိုမရှိလို့ရှင်အာရုံတရားနာတဲ့တရားဓမ္မတွေကြိုက်ပါမလားနောက်ပရိသေဝိညာဉ်မလာဘူးလေလားပါဒါကြောင့်ခင်ဗျားတို့မြင်တဲ့စိတ်ကလေးကိုလည်းဖြစ်ပြီးပြတ်တဲ့သဘောလေးမင်းကြီးမိတော့မရှိပါဆိုတော့အာရုံတွေပြလိုက်နော်မရှိရင်တော့ဗမရှိရင်ဘာဖြစ်မယ်လို့ဘုံဆောင်ဝေကထင်တော့သနာလာပြီးရင်သူကြီးရမှာလေဘယ်လိုလာအောင်ဇာတိလာဇာတိလာရင်တော့သူရက်တော့မှာလားဘာလောင်းလောင်းမယ်ဆိုတော့အကုန်နာမယ်ဆိုတော့ဟောရှိတို့မရှိတဲ့အပြာတည်ကြည့်ပါလားသဘောပိုက်တာမရှိတဲ့အပြာအမှန်ကြီးဒီဘောကနေပြီးကြတာတခါတည်းနောက်ဘောကြအောင်အကြောင်းကျုပ်ဆက်မဆက်ဘူးနောက်ဘဝကြောင့်ကျုပ်ဆက်တယ်ဆိုတော့နောက်ဘဝအစဇာတိကဇာတိဒုက္ခသစ္စာမရဘူးဘယ်နဲ့ကြောင့်ဒီဒုက္ခသစ္စာကြီးနောက်ဘဝစပေါ်ပါလိမ့်မလို့ကံမကောင်းကြောင့်မတန်ပေါ်လေရလားလို့ခင်ဗျားတို့ကမတွေ့ဘူးနဲ့နော်မြင်စိတ်နိစ္စမသိလေလို့ဖြစ်ပါရှင်းကြပါလားမြင်စိတ်ကိုဒါရင်ခင်ဗျားတို့ကမြင်စိတ်ဆရာဘုန်းကြီးကရှိပါဆိုတော့ဒီပါဠိတော်တွေကလာနေသက္ကဝိညာဏဥပါရိတံသက္ကဝိညာဉ်ဇောလာမယ်ရှင်နတ်သမေသက္ကဝိညာဏနေတိတံဝိညာဏဥပ္ပစေတိရာကြီးတဲ့မြင်စိတ်ကလေးမရှိလို့ရှင်ဖြင့်သူနဲ့ပတ်သက်ပြီးနောက်ပရိသေတွေလာအောင်ပါရှင်းမလားရှင်းနောက်ပရိသေတွေညမှုဆိုတော့အမှုံအောင်ပြန်အောင်အောင်ဘာမရှိမိလို့ဟဲ့မကင်စိန်ကဘာမရှိမိဉာဏ်စိတ်ကိုမရှိမိမိုင်းရတော့နားလဲလားဉာဏ်စိတ်မရှိမိတဲ့အပြည့်ဟာဘလို့ကြည့်ကြည့်ဦးလားကြည့်ဘူးဘောအတော့ဒါဖြင့်
ဒါရှင်သာရိပုတ္တရာကအနာသင်္ကသေကြီးဒေဂန်နီဟောနေတဲ့တရားလို့မောင်ကြီးတို့သတ်ညာလို့မှတ်ရတယ်။အော်သူကမြင်မှုလေးမှတ်နေတာမဟုတ်ပါလား။ဟုတ်ကဲ့လား။မြင်နေဆိုရင်ဖြင့်ဒီလိုချင်တယ်။မရရအောင်လုပ်မယ်ဆိုတော့ဆွဲလိုက်။ဟုတ်လားအင်မတန်လိုချင်တယ်ဆိုတော့ဆွဲလိုက်လို့မရဘူး။မရရအောင်အထုတ်မယ်ဆိုတော့အထုတ်တာကာမဝါယီမှာဒီကံနာရှိနေမှာဆိုကမ္မဝါပစ္စေဇာတိမလိုက်သေးဘူးဇာတိပစ္စေဇာမရဏလက်ရပုံမှုတွေမှုတွေပါလာမယ်ရှင်းမလားအဲ့တော့ဒီမဲတို့မျက်စိကမဖွင့်တတ်ရင်ကိုဥုံတော်ကြီးတွားပြီဟမ်ရေညာနာမဟုတ်မိလို့ရှင်းဒီဓမ္မတွေမှာဉာဏ်ဘုတ်ကနေပြီးပဲရောက်မတော်ဘူးအပယ်လေးပါကြဇတိဇရာမရဏဆိုအပယ်ဇတိဇရာမရဏလည်းလာပိုင်မလာဘူးမောင်မြလာမယ်ပေါ့အဲ့တော့မင်းကမြင်မလေးပဲလို့ဆိုလို့ရတယ်မရဘူးတဲ့မင်းကတော့မသိလို့ဝိနည်းဓမ္မတွေကတော့ဆက်ပါပရိစ္ဆေဘုရားအတိုင်းဒါကြောင့်သက္ကုဉာဏဥပါရိဒ္ဓမနတ်သမေသက္ကုဉာဏနေတိတံဝိညာဏဥပ္ပဒိတိဒီသက်ကိုမြင်လေးကိုမြင်တာလေးကိုသဘောကျတယ်လို့နောက်ကလိုက်ဆွဲလန်းတယ်လို့နောက်ကလိုက်မယ်ဆိုလို့ချင်းအာထုံမယ်ဆိုတော့တရားနောက်ကလိုက်မယ်ဆိုလို့ချင်းရဲ့နောက်ပရိသေဝိညာဉ်လေးလာအောင်မှာပဲမလာဘူးဘယ်နဲ့ကြောင့်လာတာတုံးတော့မင်းတို့မမေ့ထုတ်ရင်တရားတော်လုံးဖြေတတ်ဘယ်လိုဖြေကြမလဲရှုမရှုမိလို့ရှုမရင်မလာတော့ပြတ်ဆုံးရှင်းကြဩဒါကြောင့်ဆရာဘုန်းကြီးကစိတ်တဏှုပါဒနာရှုပါစိတ်တဏှုပါဒနာရှုပါဆိုတာဒီသက္ကဝဉ္ဇဉ်မရှုမိမြင်စိတ်ကလေးမရှုမိရင်ကိုအတော်ဆိုးပါလေကြားစိတ်ကလေးမရှုမိရင်ကြားစိတ်ကလေးမရှုပြီးတော့ဥမာကြားတရင်းမူတာလေးကြားကြဲစိတ်လေးတော့မပေါ်ဘူးနားရင်ကြဲစိတ်လေးပေါ့တခါလေစိတ်တော့ကဗျာဝါရတွေနောက်ကမလိုက်ဘူးဘာဖြစ်ပါလဲစိတ်တော့ကဗျာဝါရဆိုတာသိတဲ့ပုဂ္ဂိုလ်ဖြစ်တယ်လားမသိတဲ့ပုဂ္ဂိုလ်ဖြစ်တာမသိတဲ့ပုဂ္ဂိုလ်ဖြစ်တဲ့အဲဒါကဗျာဝါရတွေကအဝိဇ္ဇာပါဘူးဝိဇ္ဇာဖြစ်ချာဟောတပတ်လဲမလဲဘူးပြိဿသမုပ္ပါယံလဲပါတယ်နောက်ကတော့မအေးဒီနားလဲဒါမျိုးလုံးဘုရားနဲ့ပြေဒီကလည်းနာဘုရားမရှိမိတာနဲ့တခါဒုက္ခတော်မလာကြတယ်လိုက်တယ်။ခန္ဓာကမျိုးလုံးဘုရားမရှိမိလို့တနာဥရံကံလိုက်တယ်။မြေဆာနာဘုရားမရှိမိလဲတနာဥရံကံလိုက်မှာပဲတွေ့တော့ပုံမူနားလည်အောင်လို့နာဘုရားနေပြီးဒုက္ခလည်းပုံမူပြောပြ။ဘယ်လိုရောကလာမူတယ်ဆိုဟောဒီလိုကဟင်းပါပါလိမ့်မယ်လန့်နေသောတာမလားဘုရားဒေါသဆိုရင်ပြတော့ကတာနောက်ပါအင်းကိုညာထုတ်ကုန်ရောလားကျုပ်ဘက်ကုန်ရောလားတော့ကမလိုက်ဘူးဒေါသလာရောက်ရင်ဖြင့်တရားမြင်ရတဲ့ခါပြိပြဝရီမဟုတ်ကြီးလာလိုက်လားဒေါသတော်မနာတာတွေအဲ့ဒါသိတဲ့ပုဂ္ဂိုလ်လိုက်တယ်လားမသိတဲ့ပုဂ္ဂိုလ်လဲဒါဖြင့်အဝိဇ္ဇာကဖြင့်တွဲကြီးပါကမပါဘူးသောတာနာကလည်းပါသောတာနာကလည်းပါသဇာတဖြစ်နေကုန်ပါနေတော့ဝိဇ္ဇာပစ္စယသင်္ခါရဆိုပြီးကြလို့ပြန်လဲသင်္ခါရပစ္စယဝိညာဏဆိုပြီးကြလားအနာဂတ်ဘဝဝိညာဉ်မပေါ်ဘူးလားမပေါ်ဘူးသဘာဝဘယ်နှကြောင့်ဒါတွေဒုက္ခတွေဆက်သွားပါလိမ့်မလဲလို့မေးကြရင်ဘယ်နှဖြေကြပါ့မလဲရှုလို့ရှိတယ်ကြားစိတ်မရှိဘူးရှင်းကြပါငါတို့ကမကြားရမင်းနေနေလူတွေနဲ့ကြားလို့ပြစ်တဲ့နာမသိတယ်မသိတာဖြစ်နေတော့မောင်မြသိခက်မင်းတို့လက်တွေ့တော့မေးစီဘာများကြားသေးတယ်နိုင်ငံတွေလောဘကောင်းကောင်းဆိုဘာများကြားသေးတော့ကုသေးရှိပူရှင်တော့မဆိုးအောင်လားအဲ့ဒါကမှလည်းသာဆိုးမဆိုးလားပြောပါဦး
变改了，是就讲那不一样，我在写读书报，谁在写读书报，我在写读书报，我家人呢在努力呢，嗯，如果再加进来，我们就容易了。那我在里头慢慢出来，都看到啥子？加一个五六，出来这一百个，没有不？有嘛？有的加进去的啦，大概都没几百个的。没加进，没加进多少？加进了些些，我们也来嘛了。所以呢，多加些的，要不然些的来了些，为啥个白呢？为啥别些等开那个？用的干了压力，没修没做完的，但是年呢就这个没修，没修没的不得啥工作，当初没说完的，那这个你没吃不的干了，他们是哪里来的那时候，那看我哪里呀，那，那呢那那个。我就没做了先生，能查他的意思，老外就报了。好了，大家来了，说说让俺说说，我来了。你们顾客话挂出来，我去干你说。干嘛挂要挂？这里下面哎，他地出来不得不领了。发生了东西，那这个没修没。那个人家妈的，没修米的别，都记得是能包肉的。那当着对象那什么，在老年表里头啥么干的？如果他们修米的，现在的不接的，那我们自己换。那些没修米的不得给家里买去，行吗？没修米的先拿不完了的，拿不完了你都给他下了嘛呗，他下不完了就去的。来啊，这个啥？来把旧钱放俺那点来。恁那这点没修没补，那家来了没修没补，没修没了先，刚才挂，那我也把我挂。俺那节目这方面出来，我就干你把的。干嘛挂的？包工。哎，干我就干俺干嘛挂？那干嘛挂这些？啥的？这地知道，这钱不花，养不活这个人。这本来讲的，这地啊，都快得上一个古早吧的，这地都快得上，这地比都快得上。本来讲，古早吧的，都用说了，比如说大路、小路、零路、包路、街路、木板的、胶路、古的木板，没修没的，多吧，八十了。修没得钱买不了，修没？没修没得钱，在那屋上包了。你都快中了单了，包麻烦。哎，为啥不叫人开了？包麻烦死了。哦，你别了嘛的，谁也不管你比干了，但谁也不，你看你比你不要多了，那那我没意思。这个我告诉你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 别对着那外出来装你的我们老了。都怪着我那边呢都怪着我那边给小刘。拉到底下为啥帮我帮帮到为啥给小刘看到外边累。没累不了。不是叫什么外送啊那边咋边不得出来我接纳不了。把出路边不把的。是不是那边帮上位。没心里的边得记吧。在这边现在一个别的一样的别的别的别的
nên như vậy, lù lù với sự đóng góp của lý do là, thì ra là cái nó đâu có đâu đâu mua được chứ, xíu xíu bị mấy nhà nó bắt lại được, phải áp chế, chúng ta đi cố gắng yên đó, phải chỉ mong là yên đó phải trả lại được mấy món gì đó. Xíu bị đó mấy nhà nó phải. Ừ, xíu bị cái nhà này, nó phải đuổi lại đó, nó gọi là gì? Nó, mua được rồi thì cho yên đó Yana Buddha can never be like that. Do you understand that look at all? No? Do you genuinely go to the Yim Chila? Do you want a lamb, Mama Life for Yiji? Farm yard, Voja. I don't do genuinely, Mala, do you want a lunching with Bodea Mala? Do genuinely, Kudu yard. Do you want a lunching, Lagos in Nibon yard? Udo yaran de neban yaran de shan. Tupo ya. Yaran de gangrome de yafora. Na aquí yo. Gua tu di ba ve. Na kaina lo yan neban. Tupo ya fuan yo. Tu di yo yan. Tu di yao ma. Tu di yo lo ga de sa yi ve si di. Na? Tu di yo yan. Tu di yao. Tu kaina lo yan. Never say to me. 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 Never say lâu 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 mà đi bộ cũng nhẹ nhàng mà nào, rồi nhỉ? Cà phê là chưa có nhỉ? Mà đi bộ cũng nhẹ nhàng mà nào, rồi nhỉ? Rồi ông nói mấy đứa bắt mấy giờ đi chứ? Giờ này giờ đây là bây giờ đâu? Nào đây nào đây là? Mà đi bộ, đi bộ cũng mà giờ, đi bộ cũng mà nào đây? Ông đâu? Giờ đi nhậu nếu không nhậu đi, nào đi nhậu? Mà còn đi bán nhậu. Rồi giờ, tu xếp được chưa? Chơi được mấy cái lại, bắt đầu làm mấy lại. Xem, thật nhá, mà đi ra bao giờ yam anh nào mà nhà xe cũng như xe rồi rồi xe là làm gì đi về bao nè, phát sinh mà xe rồi, bao yam mà xe rồi, nè, đi ra bao giờ yam anh nào mà vừa đó xem, xe cũng như là, rồi giờ thì, tôi mà xíu giờ quất cũng bỏ rồi. Bau. Nego bahasa yang ada di sana dari bola dari yang ada nara so, ada yang ada nara ni apa sih bau? Kau tahu ke? Ni aja. Kau ni di sini macam apa? Naga wana mah menorara, kalau bau gua dah dora, itu dora. Menorara wana lewa pada kita siapa? Macam itu nak orang sama. Lewa ada nak. Tunggu aku orang lagi cuma, malay tu. Ayam ayam kata lagi si tandera si tan perasan ada lupa, lupa mana orang ni ada bayi dari ni ni, saya susu macam ni beri sama bayi dari ni ni, nyonya ni lagi tu, no? Dah hari dah bersih ni, macam ni aku lupa ni ni, siapa? Baru dia. Tapi siapa yang nak malay? Mujhe wahi suraya khai jara doga na bani, doga lai ta. Lai po min chana. Chana. Doja. Eta jao. Jeeva na go. Gara maare ga. Jeeva mandiya. Jeeva na chen chen. Jeeva na nem diya. Chepe shiprae. Mane chepe shiprae. Vida. Dabo baal. Dhelo baal. Bapak juga lebih awal, na?
biết mà thằng này cái lấy xe xíu quá cái vấn đề quả cứ rồi sẽ kề bỏ ra nếu ta mà nghe anh nói vậy mà lấy cho nó sẽ kề bỏ ra chứ phải đi chấp lấy đồng lấy cho nó giá mà này nè lấy cho nó sẽ kề cứ phải xíu không nào mà lấy cho nó sẽ kề được bao lâu mà lấy cho nó sẽ cứ được sẽ bảo vậy cứu sẽ được mà bao lâu nếu mà lấy cho nó nó còn để bây giờ là thật ra mới chân em mặt cái của mới chân em so với cái gà là dùa chá tòa lại khám nhau bà lấy tư bởi em mãi anh em chị cũng chị chị mùi xuống ra tòa miền này cho cô áp nhận lại bắt đầu đi bà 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 cứu được cái gì bài anh ấy lấy tiền lên, không là, tân hà lấy không, lấy được, tân hà lấy nhiều quá anh em mình đi ra cắm mà bỏ lại thật sự đi từ đầu mình nói cả, mà lấy bàn này sẽ được ôm trong cái gia đình, là nia mà đi à, mong nhảy, nè, nia mà đi à sẽ tan nhà, mình là tan ta, mà ta sẽ nên bỏ ra, xem là. Em bà lúc giảm. Cứ được sẽ gửi lại. Ừ. Dễ dụa sư. Bà râu ra sư là mít giải sẽ gửi lại tổng mà bà lúc giảm. Sư phê sư vọng. Đó hóa giảm. Mít giải sẽ gửi lại tổng mà mù giảm. Ủa bóng sẽ mù khu quả. Đó hóa bà. Bóng sẽ mù khu. Mít giải lại bộ bí lưu. A lung ba dung ni de pin chama kong yom e du de ta chama se yi a de su re ta na u ba ni la lai ma kwa ma lai ba la lo chen de me ta se kle lo pa lu ja yo so a su chin de se kle ta ma chi de ba sai de se kle ta chi de ba a ge ma chi lo chen chi lo kong a la o sai lo kong la chi phi an ta chi lo ma kong su de ga da tôi bây giờ là mà đi lại giàn lên xin là ôi giờ là lão mà lão rồi là xin lỗi con nhận lão vào lại xin lỗi mà con đỡ ra lại mà xin lỗi rồi thì mà đi lại giờ rồi lại đã đi cả rồi giờ tôi mua tôm nhiều mà lại rồi lão vào lại lấy cái nào vào ăn cả đỡ ra lại lấy tao vào đi chùa ôi giờ không là mà đi lại này xin lỗi rồi là ôi giờ biết sẽ lên à mà lão rồi đại na chi chi này thong đi, bây giờ chúng con vui ban đâu mà, ô mà xíu lại mà mất lại luôn chứ, đâu có phải giàu như vậy là, bỏ lại luôn, mà xíu lại mà mất lại, con này giàu thì sẽ sớm làm rồi, ai nói giàu, cái này đâu phải, cái cái việc này chính công như thế này, nó, mà lúc công như này chính công nhà bà, xíu lại cũng phải đi bây giờ. Bê đầm nè, xem nè, bao mì, cho xem, con này là Arun Ye Bê Thà Rê, xem như sĩ quả, nè, là sư bà sở đạo xà, đế bè bù, xem ta đi bù kìa ra, nà rừng thế gì khó, nà rừng thế gì khó rồi, nếu sư bà sở nhà rồi, thì xem xem mẹ biểu bà mẹ rồi, cô vua lưu dân ấy, ta ngà lê lê chú bia. Thật bố bà. Cô vua đi vô mưu giá bà lưu ý sử dụng ta ngà lê lê. Chú bia. Nó mày hô vua lạ rộng hào. Cô vua đi giá mưu giá bà lưu ý sử dụng ta ngà lê. Đi vô kê vô giá bà lưu ý sử dụng ta ngà lê. Ê, thầm nhá rồi sử dụng đi đón chú bia mày. À thế ấy mà chú bia lê chín, chú nà rì bù bia, nà rì mù thầy dì khó lạc. Cái cái mà mình chịu đâu vào cái số lượng tiền này là nó vừa là mà làm được thế đó con này vốn vô sự đông người vô cùng nha đông người mà đông người số lượng là mà ông nhà vô vô đi rồi có ai đi nè về nè ra hồ vua tay à tay à ra về hồ vua ya tôi khát được sao bỏ rồi bỏ đi rồi ra chào chúng ta đi bộ đi à sáng lăng hoa lệch
နောက်ဘဝပါရတာလေးရှိဘူးနောက်ဘဝသွားကြတဲ့စိတ်ကလေးပေါ်လာတယ်နောက်ဘဝမှာသွားမယ်ဆိုတဲ့စိတ်ကလေးရှိဘူးဘာမှမစွဲပါနဲ့လို့ပြောတယ်ဖြစ်ဖြစ်နေရှိနေပါလို့စွဲတယ်သဘောပိုက်တာဘဝဒီဘဝလေဖြစ်ဖြစ်ရဘဝဒီဘဝလေ့ကျင့်တဲ့ငါလေရှိရမှာမရှိရင်တဏှာပစ္စယဥပါဒဥပါဒနာပစ္စယကာမဘောကာမဘောပစ္စယဇာတိလောဘဒါကြောင့်ဘဝလိုချင်တဲ့တဏှာလည်းရှိဒီဘဝလိုချင်တဲ့တဏှာလည်းရှိရှိတော့နာမတိကြီးမမာရနဲ့မြည်ကြငိုငိုတော့ဉာဏ်နာလည်းခွနဲ့မြောက်သွဲလိုက်ကြတော့ဉာဏ်နာရစေကူးလို့ဉာဏ်နာစေကူးလို့ဒါကြီးဒီရှိတွေစွန့်ပြီးဝါရမှာကြောင့်မိုးတာလားဒီလိုမေးလိုက်ဉာဏ်နာကသူကဘယ်ညမမရတော့လူဘာမှမဟုတ်ဘူးလူလူရှိသေးတယ်ဒါနဲ့ငါကစေချက်ဖြေလိုက်ရှင်ပြားတဲ့ဒီလိုပြည့်စုံမသွားပါဘူးဘာကြောင့်လဲဆိုတော့ဒီလိုရှုပြီးတော့ဒီလိုဝေါ်ပြတ်တဲ့နိဗ္ဗာန်ဝေါ်ဖို့တရားပြီးတော့နှစ်ပေါင်း38နှစ်ပြည့်ဘုရားရှင်အနေနဲ့ရောက်တယ်မနာရဘူးဗျာမဟုတ်ဘူးလားလို့ဆိုတော့ဒီလိုဆုံးဆုံးနေနေတော့မလာဘူးဘယ်တော့မှဒီဘုရားနဲ့တွေ့ဖို့မဲ့လေကိုယ်နဲ့တွေ့ဦးမှာပေါ့နော်ဘုရားနဲ့ရင်တွေ့တယ်ညာနဲ့မတွေ့ဘူးဆိုရင်လည်းလကားပဲရှင်းမလားအကြောင်းလည်းဦးစွာကြာသုံးခံကြပြီးမြေရရဖွေးရပါလိမ့်မယ်လုံးမနေနဲ့လုံးမနေနဲ့တွေ့ရုံနဲ့တွေ့လို့တကားပဲရင်းမိလားဥပဒ္ဒါကြီးကရှိစုပြင်ဆော့ပြီးငါဥပဒ္ဒံဥပ္ပိပြင်ဆော့နေပြီရှိနိဗ္ဗာန်ရောက်ကြုံခေါ်တော့မယ်ဆိုတော့ဥပဒ္ဒံနဲ့လမ်းရင်တွေ့တယ်ဘယ်တော့မှလုံးမေးတယ်အရင်ဆင်းနေတယ်ဘုရားကိုတွေ့တော့မမြင်ဘူးပဲ။ဘယ်အောင်ဆင်းလင်းနေလဲ။အိန္ဒိယလည်းသိကောင်း။သင်္ဘရုလူပဲတော့မေးတာ။တရားကမဟုတ်ဘူး။တရားဥပ္ပမဟုတ်ဘူး။ဒီနေ့ရင်တွေ့။ဒီနေ့။အင်္ဂါဆရာမရှိတော့ဘူးကွာ။အမှန်ဆရာမရှိဘူးဆိုတော့ကျင်ချင်း။ဒီလိုလူပဲလူကြောက်တာအောင်မယ်။နာဝံဒရေကြီးဆိုတာအလုံးကြောင့်ကြားတယ်။ကျောင်းတော်ကြီးဘုရားကြီးကျောင်းတော်ကြီးလို့မှတ်ထားတယ်။အခုဘုရားကြီးကျောင်းတော်ကြီးဒီနေ့ကိုကျောင်းတစ်ခေါက်နှစ်ခေါက်သုံးခေါက်ပြောလို့ရှိတယ်။ပြောတဲ့ကောင်မလဲအလကားမကားပါဘူး။မနဲ့ပြောလို့ရှိရင်ဆောဘကြီးပြောလို့ရှိရင်ယာဂုရိပါရီဆောတော့ကိုယ်ံတွေ့ကိုယ်ံလေမမာရဲဉာဏ်တွေတွေ့မမာရာလူဝတ္တနေရသွားလို့ရှင်လဲဘာလို့ကြောင်းနိုင်လို့ယူပြီးသွားလို့ရှိညသွားမယ်ဆိုတော့သရုပ်မလူတို့သာရပြည့်ရတော့ညဘုရင်ကသုံးဆောင်ကောင်းတာတွေယူပြီးခါလာသွားလို့ရှိဒီလိုကြီးသွားနေတာကောင်းဆောင်လို့20 30နဲ့80တော့သွားနေရအလိုတမ်းမှုနော်ဘယ်လိုလူတမ်းလဲသူနေတဲ့လူလိုပဲလုံးတမျိုးရတန်ငန်း900အိမ်မှာလူလိုမျိုးလို့နေရပဲနေရင်ညောတော့လေဘယ်နဲ့တို့ကြာနေသူကြားဟောရတာဒါကြီးတွေလူတွေကဏ္ဍတွေဟာသူလည်းလုတ်ခဲ့တာပဲဆရာငါဆရာလည်းလုတ်ခဲ့တာငါပြလန်းစင်တရားဤတိုင်းကောင်းကောင်းနေ။မောင်ကြီးသာဟော။စင်တရားဘုရားရှင်မောင်ကောင်လေးကျောင်းကိုဝင်လိုက်ပြန်လေ။အားတော်ကြီးရဲ့ဒါနရီလုံးနဲ့တပည့်ကျေးဇူးများတာပဲ။ကောင်းတယ်ဒါနကောင်းရောဖို့လား။ဒီလိုနဲ့ပဲချိန်ကုန်ပြီးတော့လာခဲ့။နောက်နှစ်ပေါင်း38နှစ်ကြာလာတော့ဝန်ဆောင်မှုမမဟာဘူး
Chú má má, nói bên dưới má má hú. Má ngá ra bí sơ chăm má lè, dù ơn ngá ra phim, dì chăm vật tên em bú, mấy áp áp. Sơ bí tư chê gắn đi áp sơ bí tư. Thế áp sơ tớ lại bà lè. Ngá ra phê áp sơ bà, nói bên dưới chí phim. Đó ra má má nì bí, sơ bí. Nói bí chân ngá rí bó bí áp áp khán nọ, vãn áp quá. Vãn bí tư gà lạ. Nói bình thường như thế mà mà ưu kìa, thầy nói chú học bây bà. Thế là, chúng ta đi bước kìa là, hình chú học bây bà sắp thế. Chú là, đoàn hồ lại chú học, chú học bước kìa, tu ára phụ. Tu ára khai chú học bây bà, chú vô chá thị phân ngã tiêu rồi đây, nói bình thường mà mà chăng sắp thế là vậy. Chúng ta bước kìa là, hình chú học bây bà, mà mà ưu kìa, hình chú học bây bà. Chúng ta đi bước kìa là, ngay vào lúc chiều muộn, ngay vào lúc vào cơm mà cũng, giờ anh nói là khói mà nó mai sẽ bị, giờ anh nói này, chân ta đi bước chân, nếu nào mình thấy gì anh cũng chưa chắc là sai, cái gì cũng là người đúng vậy mà, chưa là tôi là thế à, nào phải tự lên chứ không, không cái tự lên luôn đâu. Vâng nha bố lê cho lên lòng lộ, nhớ mẹ ụp mạng nha bì bìa. Chân giới bố bìa là thế khắc. Bà lê bìa khắc rộng sở, nó đi bè nà ra chân, tế mà vệt nà vệ. Tế mà vệt nà, tế bình sở ra rê. Ám sở nè bà nè tiêu nhớ bù yá, tì tì lông dì ra, à bố bà. Tế á bìa ra con sông mê. Ông đồng ý, sông bê dì chà lạc. Bà bìa ra gong. Bìa bìa ra gong xung bê, xung bê xe chá rè. Đã nè gà yì, tụt tìa hoa ngài nát hẳn dàng. Chá rà mạ. Thôi nè gàng bê rù, nón chì rù, ô chì rù, bèn thà rè tìa rù. Thôi nhìn bèn thà rè tìa rù khó. Bà lì gà rà, nà sô phù yên nhà nà u bà rì gàm. Nā sākhu vinyāna upādhītāṁ, nā sāme sākhu vinyāna nebhītāṁ vinyāna mbhaibhiri. Tōvun hīte kābhi kakitāṁ. Rājīga, mienrek to maswale chiyan, mienrek, chau, nāu khana malābhābhu, nāu mienrek ne dvālama khana malābhābhu, senjāva, mienrek to maswale chiyan. Nau khanda mien rik ne duya lama khanda la vera. Chiyarik guma chole shenga raga yira. Nau chiyarik ne duya pshama khanda amala vahu. Surava. Sakhu yandara vanya. Kana vanya halata. Nansi guma sualanga shenga. Nansi ne patata vanya nao amala vahu. Rāsī kūma svelāna sīn lāsāra kālīyā bā sikhlīpā. Arī sikhlīpā. Masvelāna sīn nāu rāsī nipatite nāu khandā vinyam lāvā vinyam. Yārī yāngī kāngīti nē. Rāsī kūma svelāna sīn nē. Nāu yārī yāngī kāngīti nē patite khandā mālāvā vinyam. Khandā yīm lāvā vinyam. Manosai dhigo vese maso maswale vise ne. Manosai dhara lova dhara moha alova dhara amoha ripati, no? Erari maswale vise ne. Gajira na manovo nyanina patate khanda mlava bhi. Talubhya hon. Ora, hivarama re lera kogu punya jesun jyawale ne. Mình sẽ kiếm bỏ rẻ thế. Mình sẽ mở ra, mình sẽ ra công. Mà mình sẽ cho cậu mình chiến đấu. Tất cả sự chí là mà chúng ta vừa đang làm, nha? Hôm nay thì nó xong chí là cái răng bà mà. Bà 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 bà. Thế nên chúng ta vừa đang càng là lệm là bà. Sao
ဘယ်ကနာဥရံကံလိုက်ရတာကာမဝဘိဆိုဇာတိဆိုတဲ့နောက်မြင်ရင်းကတွဲလာတဲ့ဇာတိခန္ဓာကြီးလာမလားမလားဇာတိခန္ဓာလည်းဇာမရမသောတာပရိဒေဝဆိုတာကြီးလွတ်ပါဘယ်ရောက်မဆွဲနေဆိုတော့သူရောမဆွဲနေဘုန်းကြီးတို့ကလည်းဒီကရမတွေကြောက်နေနားမနေမှာဆိုလို့မဆွဲနေဆိုတာဒီတိုင်းမျိုးဘုံမဟုတ်ဘူးဒီမြင်ကလေးကိုအနိစ္စရှိဖို့ပဲရှင်းကြမြင်ကလေးအနိစ္စရှိတော့ကိုတဏှာဥပါဒံဆိုတော့ဆွဲတာကလာသေးတယ်အဲ့တော့ဒီကရမတွေမှာမြင်တယ်ဆိုလို့ရှိရင်ဘယ်တစ်ခါစိုက်နေတော့ဆွဲကြမ်းကြည့်နေတော့ဒီနေရာမှာမြင်ဟိုနေရာကိုသင်္ခေယမြင်နေကြသွားတယ်ဆိုတော့သစ္စနာဥပါဒံကံလိုက်နေတယ်ရှင်းသင်္ခေယဥပါဒံကံလိုက်နေတော့ကိုဇတိဆိုတာမရဏဟာဘုံမြဲလုပ်ပါသင်ကြည့်လို့မလို့ပဲလားတဲ့ဇတိဆိုတာမရဏဖြစ်အောင်ပဲဒီမြင်စိတ်လေးကကြီးကြီးပြုတ်သလားလို့မေးမနေ့ဖြစ်ကြပြုတ်တော့ဘုရားရှင်ကိုကြည့်တော့ဖြစ်တော့မရှိနိုင်တော့မြင်တယ်လူရင်းနဲ့မလားဘူးမဆွဲလမ်းနေရောဆွဲလမ်းပြီးကြတော့မင်းမင်းအောင်အထုပ်မှဆွဲစေနာကံဒီရောအရကမ္မဝါဒိဆိုဇာတိဇရာမရဏတွေကအပနဲ့တပါတပါဖြစ်လို့ခင်ဗျားတို့မြင်ရနမတန်မြင်မြင်ချင်းဘယ်ရောက်တဲ့ကံကြီးကျိုးစားမိပါလိမ့်မလဲလို့မေးတဲ့အခါကျလို့ရှိရင်ဆွဲလမ်းလို့ပဲတဏှာနဲ့ဆွဲလမ်းဝါရနဲ့ပြင်းတယ်လို့ဆွဲလမ်းသဘောကျဒါကောင်စီကနဲ့အထုပ်ဒါကမဘောခွာရှင်းရဒါကဒီမြင်စိတ်ကိုဥစ္စာကိုဘုန်းကြီးပဲလို့ပြန်ထားတယ်ဖြစ်ဖြစ်မြင်နေစမြင်လို့ဖြစ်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 ဒီနေရာနေတယ်ခန္ဓာမြင်နေစိတ်တော့ကတဏှာလိုက်ပလာဥပါဒံလိုက်ပလာညာလိုက်ပလာညာလိုက်တော့ဥပါဒံညာလိုက်တော့ကံဖြတ်ကြတယ်တဏှာဥပါဒံလည်းဖြတ်ကံကံဖြတ်လိုက်တော့ကျိုးလို့လာပါအောင်ကမ္မဥပါဒသာလို့ဆိုတော့ဘုရဲ့အကျိုးလေးစီဝန်ဆောင်ပြီးလာပါအောင်ဘုရားကြောင့်ခင်ဗျားတို့ဥပဒနာအလုပ်ပါခொနဲ့ငါတရားလည်းနားကြကြပါကံပြအလုပ်ဆိုတာဉာဏ်ဉာဏ်ကံမပြလို့ရှိရင်ဘုရားတောင်မဖြစ်ဘူးလို့ဒီနေ့ကဟောခဲ့ကံမပြရင်ဖြစ်ဘူးဘယ်လိုမှမဖြစ်ဘူးဝိတ္တဉာဏ်မှလှူတဲ့ကံဉာဏ်နဲ့ကလားဝိတ္တဉာဏ်မပြခင်းလို့ဘုရားကဖြစ်တယ်ကံပြမှအရိယာဖြစ်နိုင်တယ်လို့မှတ်ထားရတယ်ဘယ်လိုမှပြတရားဘုရားကမှာလုတ်မဆိုင်အောင်လုတ်တဲ့အလုပ်ကြီးတရားဓမ္မကိုဒုက္ခသိတဲ့အလုပ်ဘာကြောင့်လဲကံကအကျိုးမပေးနိုင်တော့ဘောပါဘောင်းကြီးကနားမဲ့တော့ကံကိုသိအေးကြီးဒီကံညှောက်ခက်တယ်ဖြစ်ဘူးလားဒီကံကနတ်ပြည်ကျုပ်ရဲ့ပြန်ဇာတိစရာမရဏရစာဇမားပြည်ကျုပ်လည်းပြန်ဘာသစ္စာရည်လားဒုက္ခသစ္စာရည်လားအဲ့တော့ကြောင်းနောင်ဝင်သေးကြီးကိုရှင်သာရိပုတ္တရာကနတ်သက်ကိုဝိညာဏဥပါဒိကမိသက်ကိုဉာဏသက်ကိုဉာဏနတ်ဥပါဒိကမိမဆွဲလမ်းဖြစ်ပါနာသံဝေသကုညာဏနေပြီတံဝိညာဏံဟောဒီသကုညာဏပတ်သက်တဲ့မင်းကသကုညာဏဝိညာဏံသကုဝိညာဏနေပြီတံသကုညုံပြီးတော့ဝိညာဏံနံပရိစ္ဆေဝိညာဉ်ဒီနာဟောတိမဖြစ်ဘူးကွာဒါဟောနာပရိစ္ဆေမလာဘူးသကုညုံပါမဲ့နာပရိစ္ဆေလာပါအောင်မဆွဲမှာမလားဆွဲဘယ်လာပါလဲမြင်စိတ်ကလေးကိုငါကငါအတင်းနေမလာဘူးလားငါမြင်တယ်ဆိုတော့ဒိဋ္ဌိတွေပါနေမယ်ငါနတ်မြေလုံးဆိုတော့သိမ့်ပဲမယ်ဒါငါပဲလို့သ
ထင်လိုက်မယ်ဆိုလို့ရှိရင်ဝိညာဉ်ငါထင်တဲ့သူဒိဋ္ဌိရလားဒါကြောင့်နောက်ဘုံငါငါ့ဥစ္စာဖြစ်နေပိမ့်တိုက်လေလို့ရှင်မောင်မြတ်ကြီးသွားပြီသွားပြီဒီစိတ်တွေမှန်ကြတော့ဘုရားမှန်ပြောရတယ်ဆိုတာနောက်ကဒကာဓမ္မတွေသိချင်မှတ်ပါဒါကြောင့်ခမရဉာဏ်စိတ်ကိုပြပြရှုပါလို့ဒီပြည့်ပြည့်တဲ့ဓမ္မပဲလို့မြင်ရှုပါဆိုတာမောင်ကြီးတို့ပြောတယ်ဘူးဘူးကိုမရှုလိုက်နေတယ်ပဲမြင်တယ်လို့ရှင်တယ်ဆွဲလန့်တယ်မရရအောင်အထုမလာဘူးလားမြင်တယ်ဆိုတော့ဆက်မြင်တယ်လို့ရှင်တယ်ဆိုတော့မြင်လို့ဒုက္ခရတနာမဟုတ်လားဆွဲလန့်တယ်ဆိုတော့ဘယ်နည်းဘူးပါလားမရရအောင်အထုမယ်ဆိုတော့ကံပြတ်မသွားဘူးလားသေကံလို့ဆိုတော့ကံမြောက်กว่าကံမောက်กว่าဖြစ်เสียအဲဇာတိဇာတိလားအဲဒါကသေမလားအခုမလားဒီကံကံနေစုပြီးတော့ဖြစ်ဖြစ်သေးဘူးလားဖြစ်ပါဘူးအဲနောက်ကအဲ့ဒီကံတို့ရုံးမိဗလားမချူတို့ပေးချမ်းတော့မြေကြီးတို့နော်အဲ့မစောလန်းရဘူးဆိုတာစံတော့မစောလန်းဘူးဆိုတာခမားတို့ဇာဘဲကြီးကိုသိမှမဟုတ်တော့မစောလန်းရဆိုတာချမ်းမှုပါဘူးတဲ့ဒါလေးပေါ်ရင်ပေါ်တယ်သမုဒိယတော်မှာနုပတိဝေယတော်မှာနုပတိဝါဆိုတော့ချင်းမှုနဲ့ပြတ်မှုရှိပါရှင်းမလားဒါပေမဲ့ကမောင်ကြီးတို့သနာဥပါရံကံပန်းနေတယ်လာမလားဟမ်ရှိရင်တော့မလာတော့မရှိရင်တော့တမ်းပါပါပဲရှင်းမလားရှင်းပါအဲ့ဒါကပြောတော့ဟိုတေရှာမောက်ပါနောက်ကတည်းကဓမ္မတွေကလည်းဩဒီအတန်းကြီးရတာမရှိဘဲနဲ့တမ်းမှာကတော့မင်းတို့ထုံးစံတိုင်းတမ်းပေါ်တာမယုံရင်သဘေးပုံကိုကြည့်ပါဆိုမှလည်းဇက်လို့မြင်ပြီဇက်လို့တဲ့ပုဂ္ဂိုလ်ကတော့ဒေရှာမီ Bravo. Bravo.